ရန်ကုန်တိုင်းဒေသကြီးအတွင်းအေပီလ3ရက်နေ့ညနေပိုင်းကမိုးပြင်းထန်စွာရွာသွန်းမှုကြောင့်အပျက်စီးများရှိခဲ့တယ်လို့သိရပါတယ်။အချိန်အခါမဟုတ်မိုးရွာသွန်းပြီးလေများပါတိုက်ခတ်တာကြောင့်ကြော်ညာဆိုင်ပုံများပြိုကျခြင်း၊တက်တိုင်များပြိုလဲခြင်းနဲ့တစ်ပင်များပြိုလဲမှုကြောင့်ကားများအများပြားပျက်စီးခဲ့ပါတယ်။လေမိုးများတိုက်ခတ်ပြင်းထန်နေတာကြောင့်ရန်ကုန်တိုင်းဒေသကြီးအတွင်းတအားဖြတ်မြူပေးထားတဲ့တအားလ